အပြင်ကတော့ခလေးတောက်လို့နေတယ်စိတ်ကိုအဖြူစင်ဆုံးထားတယ်ဒီစိတ်ကပဲကိုအကျိုးပေးမယ်လို့မြင်တယ်ဟိုလူတန်းစားမရွေးအခုဆိုအများကြီးချစ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာဒီစိတ်ကြောက်ပဲလို့မြင်ပါတယ်ငါကတော့အခုဒီဟာကြီးတရုတ်ဆောင်လိုက်လို့မင်းသမီးဖြစ်သွားပြီငါစတဲ့အဆူတော်ကြီးပါဟုတ်တယ်မလားဒါတွေကမလိုအပ်ဘူးလေညီမတို့အဲ့လိုမျိုးစိတ်နဲ့အလုတ်ချင်မှအလုတ်ကျန်တဲ့ချိန်မှာတော့အမီဇာရဲ့လိုက်ဆိုင်လေးကပေါ့ပေါ့ပါလေးနဲ့ Q တိုက်လေးပဲသွားပါတယ်ဟုတ်ဖုံးရွှေရပေါ့နော်ဒီဖုံးရွှေလို့ပြိသက်ထဲကိုမရောက်ခင်တည်းရပေါ့နော်ညီမရှမ်းပြည်မှာခီးသွားတာပထမဆက်ခီးသွားတဲ့ချိန်မှာအကိုကနေကန်လန်းခဲ့တာပါကန်လန်းလို့လဲအဲ့ဒီမှာတိုက်လိုက်လဲလဲကိုတကယ်လဲဒီပညာရက်ဆိုတော့ညီမနဲ့မကင်းဘူးလေနော်အဲ့ဒါကြောင့်လဲညီမအနေနဲ့သုံးဆောင်ဖြစ်တာပါဆိုတော့ကန်လန်းပေးတဲ့အကိုကိုလဲတကယ်ကိုဟိုတင်ဆာမြင်ဆာကြားဆာတယောက်နေနဲ့အခုဟိုပါပေါ့တည်င်းကြော်မှာကတော့ဖြစ်ပါတယ်ဟုတ်ဒီပညာကကြတော့လေကဘာတရက်လုံးနဲ့ဆိုင်တဲ့ Chinese တရုတ်လူမျိုးတွေနဲ့သက်ဆိုင်တဲ့ပညာရက်ဖြစ်တယ်ပေါ့နော်အိမ်ဝဲတာဖြစ်ဖြစ်အကုန်လုံးပေါ့လမ်းထိုးတဲ့အိဆိုမဝယ်ရတဲ့အကုန်လုံးဖုံးရွှေထဲမှာပါတယ်ဆိုတော့ဒီပညာရရက်တီလာတာလဲနှစ်ပေါင်းများပြီဆိုတော့တကယ့်ကိုခိုင်လုံတဲ့ညီမတို့ဖုံးရွှေစားခတ်တယ်လို့ပေါ့ခိုင်လုံတဲ့အကြောင်းပြချက်ရှိကိုရှိနေတယ်တကယ့်ကိုလော်ကီမှာစီရင်တယ်နဲ့အောင်မြင်တဲ့လူတိုင်းဖုံးရွှေသုံးကြတယ်ဆိုတော့အဲ့လိုမျိုးနဲ့အဲ့လိုမျိုးအကိုကပြောလာတဲ့အချိန်မှာညီမအနေနဲ့အရန်ကိုဒီလိုဆိုရင်တော့မိပါမှာပေါ့အကိုရတယ်အကိုရဲ့ဟိုကမိလက်ခံတယ်ဆိုပြီးတော့မှပါဝင်ဖြစ်တာပါရှင်ဟုတ်အဲစတယ်အမှန်တမ်းပြောလို့ပြောမယ်ဆိုရင်ဖုံးရွှေပညာရရှိမှန်းကိုမသိပါဘူးနောက်မှဩအခုဗမာတွေမှာစစ်ဆင်းနေတာတွေ့ရတယ်ပေါ့နော်လမ်းဦးတိုက်အိတ်ဆိုမဝယ်ကြအောင်လေဆိုတော့အဲ့လိုပြောလို့လမ်းဦးတိုက်အိတ်တွေစိတ်အားမငယ်သွားနဲ့ဒါတခြားနည်းနဲ့လုံးလို့ရရှိရလေဆိုတော့အဲ့လိုမျိုးလေးတွေဟိုဖုံးရွှေမှာတော့တွေ့တော့ဗမာမှာလည်းတရှိနေပြန်တယ်ဆိုတော့လော်ကီနဲ့ပတ်သက်ရင်တော့ဒါကတော့တကယ့်ကိုဟိုအောင်မြင်နေတဲ့ပညာရက်လို့ပြောလို့ရပါတယ်ညီမကိုနဲ့ကျတော့အဲ့ဒီအကိုကန်းလန်းလာတဲ့ချိန်မှာမှညီမဒီပညာရှိမှန်သိခဲ့ရတာပါထူးခြားမှုကတော့ရှေ့ဆက်ပြီးတော့ရှိမှာပေါ့နော်ဒေါက်ရှောက်ကဒီနှုတ်ပညာလုပ်ကိုရွေးချယ်ပြီးဖြစ်တဲ့အတွက်အခုဆိုကြောင်ညာရီလက်လက်ခံလာတယ်တချင်းရှိုးတွေလည်းဆိုလာတယ်ခါရွေးချင်တခါရိုက်လာတယ်ပေါ့နော်ဒေါက်ရှောက်မှာတော့ညီမနဲ့ပတ်သက်တဲ့ထူးခြားမှုတွေကဒေါက်ရှောက်တွေ့ရမှာပါဒီကားလေးကကျတော့ဟိုအပြင်အမီဇန်နဲ့မတူတဲ့ကရက်တာတစ်ခုတော့တွေ့ရမှာပါဟုတ်အပြင်ကတော့ခလေးတောက်လို့နေတယ်စိတ်ကိုအဖြူစင်ဆုံးထားတယ်ဒီစိတ်ကပဲကိုအကျိုးပေးမယ်လို့မြင်တယ်ဟိုလူတန်းစားမရွေးအခုဆိုအများကြီးချစ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာဒီစိတ်ကြောက်ပဲလို့မြင်ပါတယ်ငါကတော့အခုဒီဟာကြီးတရုတ်ဆောင်လိုက်လို့မင်းသမီးဖြစ်သွားပြီငါစတဲ့အဆူတော်ကြီးပါဟုတ်တယ်မလားဒါတွေကမလိုအပ်ဘူးလေညီမတို့အဲ့လိုမျိုးစိတ်နဲ့အလုတ်ချင်မှအလုတ်ကျန်တဲ့ချိန်မှာတော့အမီဇာရဲ့လိုက်ဆိုင်လေးကပေါ့ပေါ့ပါလေးနဲ့ Q တိုက်လေးပဲသွားပါတယ်ဟုတ်ဟိုတရုတ်ဆောင်တယ်ဆိုတာကတော့ဟိုတိတက်လို့ယူလို့မရဘူးလို့ထင်တယ်ဘာလဲဆိုတော့ဟို celebrity နဲ့ artist ကိုပြောမယ်နော် celebrity တိုင်းလည်း artist မဖြစ်ဘူးဆိုတော့ဒါကလည်းညီမအမြင်ကတော့ပါရမီလည်းဆိုင်တယ်စူးစမ်းအထွတ်မှုလည်းဆိုင်တယ်ဟိုလက်ခံပရိသတ်လက်ခံမှုတွေမှာလည်းဆိုင်လာမယ်လို့နောက်ပိုင်းတွေမှာပေါ့ညီမတို့လည်းကိုဘယ်လိုတင်ဘယ်လိုလဲဆိုမသိသေးဘူးပေါ့နော်အဲ့လိုမျိုးလဲညီမမြင်ပါတယ်ဆိုတော့ဒီလမ်းကြောင်းကိုရှောက်ဖို့ကြတော့တာမန်အတွင်းနဲ့တော့မရပါဘူးအများကြီးသီခံမှုတွေအများကြီးပါတယ်ဟိုပေါ့နော်ဟိုတာမန်လူထက်ကိုကထူချတာလုပ်တဲ့အတွက်ထူချမှုဟာလည်းအများကြီးရက်ခတ်မှာဆိုတော့အဲ့လိုမျိုးပိုင်းလည်းအများကြီးပါတာပေါ့ဆိုတော့ညီမမြင်ရတော့ဒီကားမှာတော့ပထမဆုံးကားကတော့ Challenge ကအကြီးပါပဲဒါပေမဲ့အရန်ခက်လာဆိုတော့အကိုကကြတော့တကယ်ကိုဆရာကောင်းထဲမှာပါတဲ့အတွက်လူတယောက်ရဲ့ဒီထက် talent ကိုဖော်ထုတ်နိုင်တယ်ဆိုတော့အဲ့လိုမျိုးစိတ်နဲ့ကိုပေါင်းဆက်ပြီးတော့မှအကောင်းဆုံးကြိုးစားမှာပါဟုတ်ဆိုတော့ artist ကအရင်ထဲက artist တယောက်ပါပေါ့နော်ကို celebrity ပေါ့ celebrity ဖြစ်သွားတာပေါ့ celebrity နဲ့ artist ကနှစ်ခုလိုပေါင်းရင်တော့ညီမတို့ရှေ့ဆက်သွားတဲ့ချိန်မှာအများကြီးအဆင်ပြေတာပေါ့ဟိုဟိုကိုကတော့လှုပ်လိုက်တာပဲပရိသတ်မသိရင်လည်းတခါအဆင်မပြေဘူးလေကိုကတော့လှုပ်နေရပဲပရိသတ်မချစ်ရင်လည်းတခါအဆင်မပြေဘူးညီမတို့အထင်လွဲနေတာလည်းမလွဲအောင်ရှင်းပြရတယ်ဆိုတော့ပရိသတ်ရဲ့အချက်ကညီမတို့သွားရမယ့်ဟာမှခွန်အားပဲဆိုတော့အများကြီးပေါ့နော်ကိုလည်းအများကြီးပြင်ဆင်ရတဲ့တီးခံရတဲ့အများကြီးပေါ့ဆိုတော့အခုဖြစ်နေတဲ့အချိန်လေးကိုချိန်နှက်ပြီလားလို့မေးလို့ရှိရင်အထက်အများကြီးလှုပ်ဖို့အတွက်ခဏအလုပ်တင်တဲ့ခဏညင်နေတဲ့ချိန်ပေါ့နော်ဆိုတော့ကိုကကို 100% လိုချင်တယ်ဆိုတော့ကိုကိုတိုင်းလည်း200လောက်စူးစမ်းမှတရားတင်ပါလေဆိုတော့အဲ့လိုမျိုးနဲ့တော့စိတ်ခေါ်အားလေးနဲ့တော့ရှေ့ဆက်ဖြစ်တယ်ဆိုတော့2023 6လပိုင်း24ရာနေ့အခုဒေါက်ရှောက်ကတော့တကက်ကိုလက်ကီးပါပဲငကားတွေချစ်တော့လက်ဖြစ်တာပေါ့
လက်ကင်းနှစ်ပါပဲဟုတ်တကယ်လည်းတရုတ်မှာဒီနှစ်ငကားနှစ်ပါညီမကိုယ်တိုင်မသိဘူးဘိတ်ကယတနာဆိုင်ကြညာလေးကန်းလန်းတော့အဲ့ဒီဟာလေးတွက်ဒီနှစ်ညီမလေးငကားနှစ်တော့တဲ့အဲ့လိုပြောတဲ့ချိန်မှာအော်လို့ကိုယ့်ဘာကိုအဲ့မှသိတယ်အဲ့ဒါကြောင့်လဲအရန်ကိုအကျိုးပေးရဟိုဒီနှစ်မှာအရန်ထူချသွားတာပေါ့နော်အဲ့လိုမျိုးလေးမြင်ပါရှင်ဟုတ်